Okay, အားလုံးပဲမင်္ဂလာပါ။ကျွန်တော်ဦးစင်ဖြူပိုင်မှာအမီးရဆိုင်စတီကျူအဖြစ်ပါတယ်။အဲ့တော့ဒီနေ့မှာတော့ management နဲ့ပတ်သက်ပြီးတော့ lecture tool လေးပြန်ပြီးတော့တပြန့်ဆွေးနွေးသွားမှာဖြစ်ပါတယ်။အဲ့တော့ management ဘာကြောင့်လူတွေလောက်ကြတယ်လဲ? management ဘာကြောင့်လူတွေလောက်ဖို့ we need it ကျွန်တော်တို့လိုအပ်တယ်လို့ပြောတယ်။အဓိက management လောက်ရတဲ့အဓိကရည်ရချက်ကတော့ကျွန်တော်တို့ခုနောက်ပိုင်းပြောတဲ့ email လောက်ပေါ့နော်။ဆိုတော့ဟို efficiency ဖြစ်ဖို့လိုအပ်တယ်။ဟိုမိမိလောက်တဲ့လုပ်ငန်းတွင်ဒီအချိန်တိုအတွင်းမှာထိရောက်တော့လုပ်တဲ့လုပ်ငန်းတွင်ကျွန်တော်တို့ဖြစ်ဖို့လိုတယ်။အချိန်တိုအတွင်းအကျိုးရလဒ်တစ်ခုဖြစ်ဖို့လိုတယ်။ပြီးတဲ့ခါမှာမိမိလုပ်တဲ့အဲ့ဒီလုပ်တဲ့လုပ်ငန်းအကျိုးရလဒ်တော့ဖြစ်တယ်။ effective နဲ့ဘယ်လောက်ထိရောက်မှုရှိတယ်လဲ။ဒါကိုကျွန်တော်တို့ဒီနှလုံးနဲ့ကျွန်တော်ပြန်ဆန်တာ။ရ။မိသည့် management လုပ်ပြီးဖြစ်စေ management အဓိကသဘောမှာတော့အချိန်တိုအတွင်းမှာအကျိုးရှိရှိဖြစ်အောင်ထိထိရောက်လုပ်နိုင်ခြင်းဒါ good management ဖြစ်တယ်လို့ခေါ်။အဲ့တော့ management မှာဒီနှလုံးပြန်အဲ့တော့ဘယ်လိုလုပ်မလဲ။ဟောက်။ကျွန်တော်ပြန်ဆန်တာတကောင်။အဲ့တော့ management ရဲ့ process တွေဖြစ်တဲ့ function တွေဖြစ်တဲ့ POMC ဒီစကလုံးလေးတော့အဓိကထားပြီးတော့ key point ကျွန်တော်ပြန်ဆက်တာ။အဲ့တော့ management function တွေမှာပြန်နှိမ့်ချလိုက်မယ်ဆိုတော့ POMC နဲ့ကျွန်တော်တို့ဒါနှိမ့်ချလို့ရမှာဖြစ်ပါတယ်။ဒါကြောင့် POMC ဆိုတော့ပုံမှန်နေ။အဲ့တော့မိမိတွေ့လုပ်တဲ့အခါမှာလုပ်တဲ့လုပ်ငန်းတွေဆောင်ရွက်တဲ့အခါမှာအရေးကြီးဆုံးကတော့ပုံမှန်နေမှာ။ကျူတင်စီစဉ်ပြီးတော့ကျူတင်ပြင်ဆင်ဆောင်ရွက်ခြင်းပို့ပြီးတော့ရေးကြည့်ပါ။လုပ်ငန်းတွေလုပ်တဲ့အခါမှာကျွန်တော်တို့ဒါလုပ်ငန်းဘလောက်ထိနော်ဟိုထိရောက်မှုရှိတယ်လဲလုပ်ငန်းဘလောက်ထိအသာချက်ဖြစ်တယ်လဲဆိုတော့လုပ်ငန်းမလုပ်ခင်တည်းကပြင်ဆင်ထားမှုအခြေအနေတွေအစီအစဉ်တွေအဲ့ဒီမှာကျွန်တော်ကဘာပြောင်းလဲဆိုတော့ strategy တွေကျွန်တော်တို့ပါတယ်ပြင်ကိုသွားချင်တဲ့ mission ဘလောက်အတိုင်းအတာထိမှပြေးရမယ်ဒီရဲ့ကန့်သက်ချက်သတ်မှတ်ချက်တွေကျွန်တော်ပါတယ်ဒါကြောင့်မာဗီယာတခြားသွားနိုင်ဖို့လိုချင်တဲ့အချိန်လိုချင်တဲ့နေရာဝေးရဖို့အတွက်ဒီအစီအစဉ်တွေမရှိဘဲနဲ့ကျွန်တော်တို့ဒီဘယ်သွားမလဲကျွန်တော်တို့ရှိတယ်ဗျာဒါကြောင့်ရေးကြည့်တော့ management လို့ပြောပြီးဆိုရင်ဒီ Peter Long ဒီအရင်ရေးကြည့်ပါနော်ဒါကြောင့် planning ကျွန်တော်အစီအစဉ်တွေကြာချူတင်ရေးဆွဲဖို့ချူတင်ပြင်ဆင်ဆောင်ရွက်ဖို့ဒါတွေအားလုံးအရေးကြီးမှဖြစ်ပါတယ်နောက်တစ်ချက်ကဘာလဲဆိုရင် organizingလုပ်တဲ့လုပ်ငန်းမှာ planning စီစဉ်တော့ရှိတယ်ဒါပေမဲ့ planning စီစဉ်တိုင်းကိုကျွန်တော်ကဘာပြန်လုပ်မလဲဆို organize လက်တွေ့ကြကြ allocation နေရာတစ်ချပြန်လဲခွဲဝေတတ်မှတ်မှုတွေကျွန်တော်ရှိရတယ်အစီအစဉ်ထဲမှာတော့ကျွန်တော်ပုံစံ strategy တစ်မျိုးလုပ်တာတော့တော်တော်တကယ်လက်တွေ့ပုံစံတစ်မျိုးဖြစ်သွားတဲ့ဆိုရင်ဒါဒီလေအလဟာတဖြစ်သွားတာဒါကြောင့်ရေးကြည့်တော့အစီအစဉ်တိုင်းမှာ strategy တွေတိုင်းမှာကျွန်တော် allocation ပြန်ဆက်တာရှိတဲ့လူတွေရှိတဲ့ငွေတွေရှိတဲ့အရာဝတ္ထုတွေကျွန်တော်ဘယ်လိုမျိုး allocation လုပ်မလဲဘယ်လောက်တိုင်းတာအထိမှကျွန်တော် right management ထိရောက်အစီအမံခံခွဲတယ်ခုနကပြောနေဟိုထိတိအောင်ကျွန်တော်တို့ကနေမှတစ်ဆင့်ပြန်ပြီးတော့ management လုပ်နိုင်တယ်ဒါမှသာလေကျွန်တော်ခုနကပြောနေအစီအစဉ်အတိုင်းပဲဒီမှာကကျွန်တော်9နှစ်လို့ပြောရင်ဒီမှာကျွန်တော်3နှစ်လို့ပြောရင်အစီအစဉ်တိုင်းကိုလက်တွေ့ကြကြ organize လုပ်နိုင်မှာဖြစ်ပါနောက်တစ်ယောက်အရေးကြီးတော့ organizing ကလည်းလက်တွေ့ပြန်လဲဖော်ဆောင်တဲ့ခါမှလည်းအရေးကြီးမှာဖြစ်ပါတယ်နော်နောက်တစ်ခုကတော့ဘာပြန်ဆင်းရလဲဆိုရင်အဲ့တော့ first thing လိုက်တဲ့အရာတိုင်းအားလုံးကျွန်တော်ပုံဖော်လိုက်တဲ့အရာအားလုံးဒီအရေးကြီးဆုံးတော့ leading ဥဆောင်မှုအရေးကြီးမှဖြစ်ပါတယ်။ဖွဲ့စည်းတိုင်းမှာ company တိုင်းမှာเนาะ manager ရှိတဲ့ရက် company function ရှိတဲ့ရက်မျိုးပြန်ဆင်းလာတဲ့အခါမှာအဲ့တော့ခေါင်းဆောင်မှုတွေရှိတဲ့အခါမှာလုပ်ငန်းတွေပို့ပြီးတော့ထိရောက်တယ်။နောက်တစ်ယောက်ခေါင်းဆောင်မှုဘာကြောင့်ကျွန်တော်တို့ရှိပြီးတော့ပိုကောင်းတယ်လဲဆိုရင်အဓိကတော့ motivation တွေပို့ဖြစ်လာ။ဥဆောင်မှုတွေရှိတဲ့အခါမှာလုပ်ငန်းတွေမှာပို့ပြီးတော့ထိရောက်မှုဖြစ်လာ။လုပ်ငန်းတွေရဲ့ထိရောက်เนาะမြန်ဆန်မှုတွေပို့ပြီးတော့မြန်ဆန်လာတဲ့အခါမှာအဲ့တော့ motivation တွေပို့ဖြစ်လာတယ်နောက်တစ်ခုကကျတော့ဘာဖြစ်လဲဆိုတော့ဥဆောင်သူတွေရဲ့အားနဲ့အလုပ်တွေမှာပို့ပြီးတော့မှတကယ်ကိုဘာဖြစ်လဲဆိုရင်ခုနကပြောနေ achievement ပေါ့နော်အောင်မြင်တိုးတက်မှုတွေကျွန်တော်ကပို့ဖြစ်လာ။နောက်တစ်ယောက်ရေးကြည့်တာတော့နော် organization ပြီးတော့တဲ့အခါမှာဥဆောင်သူတွေရဲ့အခန်းကဏ္ဍနဲ့ဟိုတက်တက်ကြွကြွပါဝင်ဆောင်ရွက်ပြီးတော့အရှိရနေဥဆောင်ပြီးတော့ motivate ပေးတာမျိုးအားပေးဆောင်ရွက်တာမျိုးပြီးတဲ့အခါမှာအောင်မြင်အောင်တကယ်လက်တွေ့အတိုင်းအတာအထိမှကျွန်တော်ဒါဆန္ဒမျိုးလုပ်ဖို့ကောင်းတာ။ဒါဒီပါလဲဆိုရင်အဓိကတော့ leading ဥဆောင်တဲ့ point ဖြစ်ပါတယ်။နောက်ဆုံးတစ်ချက်ရေးကြည့်ရတော့ကျွန်တော်က controlling မှာအဲ့တော့ကျွန်တော်ကနေရှင်လေးတစ်ခုဥဆောင်လိုက်တဲ့အခါမှာကျွန်တော်လိုချင်တဲ့ရလက်တွေတေချာပါတယ်ကျွန်တော်ကထွက်ပေါ်လာအဲထွက်ပေါ်လာတဲ့ခါမှာလုံးလုံးမှာပြန်ဆင်းလာမှာ control နဲ့မှာပြန်လည်းထိန်းချုပ်ဖို့တော့မှာဖြစ်ပါဘာလို့လဲလို့ပြောရင်ရလက်အားလုံးဒီဟုတ်ပြီနော်ကျွန်တော်လိုချင်တဲ့ရလက်ဖြစ်ပြီလားကျွန်တော်ပြန်ဆင်းလာဖို့လိုအပ်တယ်ကျွန်တော်လိုချင်တဲ့ရလက် why ဘာကြောင့်ကျွန်တော်တို့မဖြစ်ခဲ့တာကျွန်တော်ဘာတွေတော့ကျွန်တော်အားနည်းချက်တွေဒီချာမှာအပေါက်ကြီးဆိုတော့300ကုန်မဲ့ခါမှာ350ကုန်ပြီးမှပြီးတဲ့ကိစ္စဒါဆိုရင်ကျွန်တော် analyze log ဘယ်ကားတွေက gap ဖြစ်နေသလဲဘယ်အပိုင်းတွေမှာကျွန်တော်က gapပို့ဖြစ်သွားတယ်ဒါ리고လည်းကျွန်တော်တို့ဒါပြန်စမ်းသောက်ကိုကောင်းပါနောက်တစ်ယောက်လို့လို့ရင်တော့ management လို့ပြောရင်အချိန်တိုအတွင်းအကျိုးရှိအောင်လုပ်ဖို့ထိထိရောက်ဖြစ်ဖို့ဆိုရင်တော့ကျွန်တော်တို့ဒီအရင်ဆုံးရေးကြည့်တာတော့ plan နဲ့အစီအစဉ်ရေးကြည့်ပါတယ်ကျွန်တော်တို့ဘယ်လို strategy နဲ့သွားမလဲဘယ်လို mission နဲ့သွားမလဲပြီးတဲ့အခါမှာဒီ strategy mission တွေကိုလက်တွေ့ကြကြ organizing ပြန်ပြီးတော့ကျွန်တော်ဖွဲ့စည်းပုံဖော်ဖို့ allocation နေရာပေးဖို့ right မှန်ကန်သောစီမံအုပ်ချုပ်မှုတွေနဲ့ကျွန်တော်ပြန်ပုံစံဖော်ဖို့ရေးကြည့်တယ်လို့ပြီးတဲ့အခါမှာလည်းရေးကြည့်တာကို leading ဥဆောင်တဲ့သူတွေအားလုံးကနေမှတစ်ဆင့် motivate အပိဆောင်ရမှုတွေပြီးတဲ့ခါမှာအောင်မြင်မှုတွေနဲ့ပတ်သက်ပြီးတော့လည်းတကယ်ကိုတက်ကထားဆောင်ရတာမျိုးဘလောက်တိုင်းတာဘလောက်တိုင်းတာမှကျွန်တော်ပါပြီးရမယ်အစသေးတင်ဒါရီအားလုံးကိုလည်းဆင်းလာပြီးတဲ့ခါမှာနောက်ဆုံးထွက်ပေါ်လာတဲ့ရလဒ်တွေအားလုံးကိုလည်းပြန်လည်ပြီးတော့ထိန်းချုပ်ပြီးတော့ဆောင်ရမယ်ဆိုရင်တော့ဖြင့်မိမိလိုချင်တဲ့ရလဒ်မိမိလိုချင်တဲ့အရှိမနေနောက်မိမိလိုချင်တဲ့ခေါင်းကပြောနေအချိန်တိုတက်မှာသုံးရမယ်လူငွေအရာဝတ္ထုနဲ့
လုပ်ငန်းတွေမှာပို့ပြီးတော့အောင်မြင်မယ်လို့ကျွန်တော်သုံးသပ်လို့ရမှာဖြစ်ပါတယ်management လို့ပြောရင်နော်ဟိုပြန်သုံးတာမှာဒီကတော့ပိုင်းတစ်ပိုင်းခွဲကြည့်ပါ self တခါတရံကိုယ်တိုင် management လုပ်ရတာမျိုးရှိသလိုတခါတရံမှာဒီကတော့အားသာပေါ့ဟိုတခြားသူတွေနဲ့ပေါင်းဆက်ပြီးတော့စီမံတာမျိုးလည်းရှိပါအထူးသဖြင့်ပေါ့နော်ဝန်ထမ်းငယ်တယောက်အနေနဲ့တေးချာရဲ့လုပ်ရတာဒီသူက self management ပုံများတာမန်အဖြစ်သူကိုယ်တိုင်ပေါ်ပြီးတော့သူကိုယ်တိုင်ကို operation လုပ်ရတော့ management မျိုးတွေပို့ပါတယ်ဒါဒီမှာလဲဆိုတော့ self management အဲ့တော့ manager တယောက်အနေနဲ့ဘာကြောင့်အလုပ်တွေတရားလောက်ပို့ပြီးလဲလို့ပြောရင်သူဒီ other people တွေကို management လုပ်ပါအလုပ်တွေပို့ပြီးအောင်သူမှတော့အချိန်ကတနားရီပဲရှိတယ်တော်တော်လဲဝန်ထမ်းအယောက်တရာလောက်ရှိတယ်ဆိုရင်သူဒီနိုင်ပေါင်းတရာအလုပ်တွေပြီးအောင် management လုပ်နေတော့ဒါကြောင့်အရေးကြီးတာက management လို့ပြောရင်တချို့လဲကိုယ့်အတွက်ကို management လုပ်နေတဲ့သူရှိတယ်လို့အရေးကြီးတာတော့တစ်ခါတည်းမှာ management လို့ပြောရင်စမ်းသာမှာအားသာတခြားသူတွေနဲ့ပတ်သက်ပြီးတော့ဘယ်ချိန်မှာဘယ်သူတွေဘာလို့လုပ်ကြမလဲဘယ်လိုလုပ်တွေပြီးအောင်ကျွန်တော်တို့ဘယ်လိုမျိုးပုံပုံလေးနဲ့ပေါင်းစည်းပြီးတော့စုပေါင်းပြီးတော့ management လုပ်နေဒါလုံးကိုစမ်းသာမှာဖြစ်ပါနောက်တစ်ယောက် management ကိုအချိန်ကပြန်စမ်းသာရင်ခုနောက်ပိုင်းmanagement မှာတော့ခက်စားတော့ကျွန်တော်တို့ delivery power delivery ဆိုတာဒါကျွန်တော်ငယ်တော့အားလုံးသိမှာဖြစ်ပါတယ်အထူးသဖြင့်ကုတ်အားကိုကျွန်တော်မနိုင်တဲ့အခြေအနေတစ်ခုဖြစ်လာပြီဆိုရင်ကျွန်တော်ဘာလုပ်တယ်လဲဆိုရင်ကုတ်အားကုတ်ကင်းခံတွန်းလိုက်တဲ့အခါမှာကျွန်တော်မနိုင်တဲ့အကြောင်းတုံးမနိုင်တဲ့ဆက်ပစ္စည်းတစ်ခုဒီအချိန်တိုပြင်းမှာကျွန်တော်တို့ဒီဘာဖြစ်သွားလဲဆိုရင်ကျွန်တော်မနိုင်ရနိုင်အဲ့တော့ဘာလဲဆိုရင်ကုတ်ပါဒါကြောင့် management လုပ်တဲ့သူအားလုံးကျွန်တော်တောင်းအောင်ပါဘာလဲဆိုရင်တော့ delivery power delivery power ဆိုတော့ဘာလဲဆိုရင် OPT လို့OPI လို့နော် OPE လို့အကုန်လုံးကျွန်တော်ကပေါင်းဆက်ပြီးတော့ဥပမာအဖြစ်နော်ဒါကြောင့်မိမိမှာခုနကကျွန်တော်တင်ပြသွားတော့မိမိမှာအချိန်အဖြစ်တနားရီပဲကြာတော့ဒါပေမဲ့ကိုလို့ဆရာသည်နိုင်ပေါင်း10နိုင်ချိန်မှာပြီးမယ်ဆိုရင်ကျွန်တော်စမ်းလာမှဒီ OPT ကိုစမ်းလာဖို့ကောင်းကိုမှရှိတာတနားရီအဲ့တော့လူပေါင်း10ယောက်နဲ့လုပ်မယ်ဆိုရင်အဓိကတော့ other တခြားသော people လူတွေရဲ့ timing အချိန်ကိုကျွန်တော်ပြန်တွေ့ရမှာဖြစ်ပါတယ်ကိုမှရှိတဲ့လှုပ်ရှင်ရတနားရီနဲ့တခြားသောလူ10ယောက်နဲ့ပေါင်းလိုက်မယ်ဆိုရင်ဒီ within 1 hour ပြန်မှာပဲလုပ်ငန်းပေါင်းနိုင်ပေါင်း30စာနဲ့အလုပ်ပေါင်း10ခုကျွန်တော်တို့စီမံနိုင်မှာဖြစ်ပါတယ်ဒါကြောင့်ရေးကြည့်တာတော့ management လို့ပြောမယ်ဆိုရင်အဓိကတော့တခါတည်းမှာ such management လို့ဝတ်တယ်လို့တခါတည်းမှာရေးကြည့်တော့ other people နဲ့ပတ်သက်ပြီးတော့ management တွေကိုလည်းပြန်ပြီးတော့စမ်းသပ်မှာဖြစ်ပါနောက်တစ်ခုကတော့ဘာလဲဆိုရင် OPI other people idea ဆိုလို့ကျင်အဲ့တော့တခြားကိစ္စတွေမှာကိုရှင်မှာ I have no idea ဆိုလို့ကျင်တာတော်တော်လေးမဖြစ်လဲဆိုရင် other people တခြားသူတွေမှာ idea သူတို့ရဲ့တွေးခေါ်ယူဆရရှိတယ်ဒါကြောင့်တခါတည်းရမှာမိခင်တွေလုံးကြတယ်ဘာကြောင့်လဲဆိုတော့တခြားသောသူတွေရဲ့အကြံဉာဏ်ဖြစ်အောင်တခါတည်းရမှာကိုယ့်ရဲ့ရင်းနှီးတဲ့သူတွေနဲ့ဆွေးနွေးတိုင်ပင်ဒါတွေအားလုံးဒီဘာဖြစ်လဲလို့ပြောရင် other people idea တွေနဲ့ပေါင်းဆက်ပြီးတော့မိမိမနိုင်တဲ့အခြေအနေတစ်ခုပေါ်မှာပြန်ပြီးတော့ဘာဖြစ်တာလဲဆိုရင်ဒါစီမံပေါင်းဆက်စီမံခြင်းဖြစ်ပါတယ်ဒါလည်းကျွန်တော်လေးစားဖို့ကောင်းပါနောက်တစ်ခုကဘာလဲဆိုရင် OPE other people experience တခြားသောသူတွေအတွေ့အကြုံဆိုတော့ကိုကနေမှပသိမ်လူနေရာမျိုးမှာကျွန်တော်ဟိုအဆက်အသွယ်မရှိဘူးအတွေ့အကြုံမရှိဘူးအတွေ့အကြုံရှိတဲ့သူနဲ့ပေါင်းဆက် management လုပ်နိုင်တဲ့ဆိုရင်လုပ်ငန်းတွေတခုမှပိုထီရောက်လာဆိုတော့ကိုကမန္တလေးမြောက်ဘူးမန္တလေးမှာရှိတဲ့သူနဲ့အတွေ့အကြုံရှိတဲ့သူနဲ့ပေါင်းဆက်လိုက်တဲ့ဆိုရင်မန္တလေး market ကလွဲပါကိုကနေမှတစ်ဆင့်နိုင်ငံတကာဥပမာ single နေရာမျိုး market ပေါ့မဆိုရင် single မှာအတွေ့အကြုံရှိတဲ့သူနဲ့ပေါင်းဆက် management လုပ်မယ်ဆိုရင်လက်ကမှာနောက်ဒါကြောင့် management လို့ပြောရင် OPE လည်းစမ်းလာနောက်ဆုံးစမ်းလာမှာတော့ဘာလဲဆိုရင် OPS other people scale တခြားသောသူတွေရဲ့အရေးရှင်းပါနော်ဥပမာအဖြစ်ကျွန်တော်ခဏခဏပြောလေးရှိပါတယ်အထူးသဖြင့်ဂျမ်းမနော်အလီဘာဘာဖောင်ဒါဂျမ်းမဒီသူဒီအလီဘာဘာကိုခေါ်တဲ့ ID business ကိုသူ management လုပ်တယ်တော်တော်လည်းသူ့မှာဒီ ID scale you don't have သူ့မှာမရှိဘူးတော်တော်လည်းမဖြစ်လဲဆိုရင် other people have တခြားသောစွမ်းရည်ရှိတဲ့သူတွေနဲ့သူဒီပေါင်းဆက် management လုပ်တဲ့အခါမှာအလုပ်တွေမှာအခုချိန်မှာတကယ်ကိုတရုတ်ပြည်မှာကျော်ဝါချမ်းသာသောဘီလီယံနာစင်းနေမှာနော်တကယ်ကိုဘီလီယံနာအထူးဖြစ်နေတော့ဘာလဲလို့ပြောဒါလဲဘာဆိုတော့ other people skill ကိုပေါင်းဆက်ပြီးတော့ management လုပ်ပြီးတော့အလုပ်တွေကိုအောင်မြင်တိုးတောင်လို့ဆိုတာဒါကြောင့်ဟို management လို့ပြောမယ်ဆိုရင်တော့ပြန်စမ်းလာမှာအဓိကတော့ကိုယ့်ကိုယ်စီမံတာနဲ့ပြန်စမ်းလာမှာအဓိကတော့ other people ကိုယ့်မှာရှိတဲ့တချို့ manager တွေဆိုရင်အဓိကတော့ကိုယ့်ကိုအများကြီးစီမံနေဖို့မဟုတ်ပဲလေကိုယ့်မှာရှိတဲ့လူပေါင်း10ယောက်ကိုဘယ်လိုလှုပ်ဆဲမှုပြီးအောင်ဘယ်ချိန်မှာဘာတွေပြောပြီးတော့ဘယ်လိုစီမံမလဲဒါတွေအောင်တခါတည်းမှာကိုယ့်မှာရှိတဲ့လှုပ်ဆဲရာ10ခုကိုကိုလုပ်နိုင်တာတစ်ခုဆိုပေမဲ့တခြားသောသူတွေအရှိတခြားသောသူတွေအတွေးခေါ်အတွေ့အကြုံ skill တွေနဲ့ပေါင်းဆက်ပြီးတော့ဘယ်လိုအချိန်လိုတွေးပြင်အောင်လုပ်မလဲဒါဒီ management အဓိကဟို fundamental နော်ဟိုပေါ့နော်ဟိုအချက်ကလေးတွေဖြစ်ပါတယ်နောက်တစ်ယောက်ဟို management ကိုပြန်စမ်းလိုက်အားလုံးတော့နော်ဒီ management leader တွေသူတွေအားလုံးစမ်းလာမှာတော့ဒီ OBI OPE OPS စသဖြင့်ဒီဘိုင်းလေးကိုထည့်သွင်းစမ်းလာပြီးတော့မိမိတို့ရတဲ့အချိန်လေးမှာအချိန်တိုအတွင်းကျွန်တော်တင်ပြသွားသလို e effectiveness efficiency effectiveness အချိန်တိုအတွင်းမှာပဲ
အကျိုးရှိအောင်ဒါတွေပေါင်းစပ်ပြီးတော့ခုနော B1C တွေနဲ့ပေါင်းစပ်ပြီးတော့ management လုပ်ပါလို့ကြံပေးချင်ပါတယ်ခင်ဗျာ။အခုဆက်ပြီးတော့တင်ပြချင်တာတော့နော် ABM လို့ခေါ်ပါတယ် Reserve Management ပါအရင်ကိုခေတ်စားပါတယ် ABM နော် Reserve တစ်ခုကိုအရာတစ်ခုကိုအစီခံပြီးတော့စီမံမှုအရေးကြီးပါတယ်။ဘာကြောင့်လို့ပြောရင်ကျွန်တော်တို့ကတစ်ခါတည်းစဉ်းစားတဲ့အခါမှာအဓိကတော့အလုပ်တွေလုပ်တဲ့အခါမှာအခုနောက်ပိုင်းစဉ်းစားဖို့ကောင်းတာက reset ပါ။ဟိုရလာဖြစ်မှုအရေးကြီးပါတယ်။ကျွန်တော်ဒီနေ့လည်းဒီတိုင်းပဲဟိုကျွန်တော်အချိန်လေးကုန်ပြီးတော့ဟိုအလုပ်တွေလုပ်နေကြတာဆိုတော့ဟိုရလာမပိုင်ရင်အလကားပါပဲ။တစ်ခါတည်းမှာကျွန်တော်ခဏခဏပြောပါလား time မှာအချိန်မှာတန်ဖိုးမရှိပါဘူး။ဘယ်မှာတန်ဖိုးရှိတယ်လဲဆိုရင် reset မှာတန်ဖိုးရှိမှာဖြစ်ပါတယ်။ reset မထွက်ဘဲနဲ့အချိန်သာကုန်သွားတယ်ဆိုရင် time ဖြစ်သွားတယ်ဆိုရင်တော့ဟိုအလကားပဲ။ဒီဘက်မှာ minus ဖြစ်နေတယ်ဆိုရင်တော့ကျွန်တော်တို့ကဟို performance ကအလကား waste ပဲ။ဒါကြောင့်အလုံးစုံတော့ရည်ကြည်တာမိမိလုပ်တဲ့လုပ်ငန်းတိုင်းမှာအရေးကြီးဆုံးတော့ reset ပါ။အချိန်ကုန်သောဒီနေ့မြန်မိမိမှာ reset ဖြစ်နေမှာ။ဒါကြောင့်ဒီနေ့ပြန်စဉ်းစားမှာ RBM မှာ reserve management reset တစ်ခုထွက်အောင်ကျွန်တော်ဘယ်လိုလုပ်ကြအောင်လဲ။ဘယ်လိုဖန်တီးကြအောင်လဲကိုကျွန်တော်တို့ဒါဟိုနိုင်ငံမြန် RBM ပုံစံလေးကိုတင်ပြပေးတော့မှာဖြစ်ပါ။ဒါကြောင့် RBM reserve management ကိုသွားဖို့အတွက်ရည်ကြည်တာတော့ကျွန်တော်တို့ကနော်နှစ်ခုရှိပါတယ်ခေါင်းကကျွန်တော်ပြောဆိုကျွန်တော် season ထားသောအစီအစဉ်ကျွန်တော်မျှော်မှန်းထားသောရလဒ်တစ်ခုကျွန်တော်တို့ရှိတယ်။တော်တော်ကျွန်တော်ကအစီအစဉ်တော့ရှိတယ်မျှော်မှန်းထားတစ်ခုတော့ရှိတယ်ဒါသည်လက်တွေ့မဟုတ်ပါကျွန်တော်ဘာကိုစဉ်းစားပြီးတော့မှရလဒ်ဖြစ်မဖြစ်ဆိုတာ accurate ပါတကယ်ဖြစ်မဖြစ်တကယ်ဖြစ်သွားသလားဆိုတော့ကျွန်တော်တို့မျှော်မှန်းထားတပတ်တွင်းမှာဆိုတော့ကျွန်တော်တို့လိုချင်တာက 100% ဒါပေမဲ့တပတ်တွင်းမှာကျွန်တော်တို့လိုချင်တာကနော် 80% ဖြစ်တယ်ဆိုရင်ဒါသည်ကျွန်တော်တို့လိုချင်တဲ့ RPM ရောက်ဒီကြားမှာကျွန်တော် RPM ရအောင်ဒါကြောင့်စဉ်းစားမှာပါလဲဆိုရင်ကျွန်တော်စီစဉ်ထားတဲ့အတိုင်း accurate ဖြစ်ဖို့အတွက်ဆိုရင်ကျွန်တော်ကြားမှာ management တွေလုပ်ရမှာဖြစ်ပါเนาะဒါကြောင့်ခုနကကျွန်တော်ပြောထားတဲ့เนาะ planning organization leading အားလုံးဒီခုနကကျွန်တော်ပြောတဲ့ RPM တဲကတချို့ပိုင်းတွေဖြစ်ပါတယ်တော်တော် RPM အဓိကဘာလုပ်မလဲလို့ပြအဒီက RPM ရဲ့အဓိက key point ကတော့ကျွန်တော်က planning နဲ့ accurate ကြားမှာအများအတိုင်းခုနကကျွန်တော်ပြောတဲ့နောက်ဆုံးစကလုံးဖြစ်တဲ့ C လို့လည်းပြောလို့ရအဓိက adjustment လုပ်ဖို့လုပ်ရမှာဖြစ်ပါတယ်ပြန်ပြီးတော့ချင်းချင်းညတော့ကိုလုံးဝမှာဖြစ်ပါစီစဉ်ထားတဲ့အတိုင်းဆိုတော့ကျွန်တော်တို့မှာ9ရက်ရှိတယ်ဆိုရင်2ရက်လောက်မှာပြန်စမ်းတော့ adjust ပြန်လုပ်ကြည့်ပါကျွန်တော်ကြံတဲ့3ရက်လောက်မှာကြံတဲ့9ရက်လောက်မှာကျွန်တော်လိုချင်တဲ့ဆိုတော့ကျွန်တော်ကတပိုင်းကိုပြန်ပိုင်းကြည့်ပေါ့9ရက်ဆိုရင်ကျွန်တော်က2ရက်ခွဲမှာကျွန်တော်လိုချင်တဲ့90ပြီးတယ်ဆိုတော့ဒါဒီ this is possibility ဖြစ်နိုင်ခြင်းရှိတယ်တော်တော်လည်းကျွန်တော်ကဒီဘက်မှာ40ပဲရှိတယ်ဆိုရင်ကြံတဲ့အချိန်မှာကျွန်တော်ပို့လို့ရမယ်ဆိုတော့ management နဲ့ပို့လာကျွန်တော်တစ်ခါတည်းဥမာဝန်ထမ်းနေဆိုရင် company မှာဆိုရင် overtime ကျွန်တော်တို့ဆင်ရမှာအခါတည်းမှာမြေတိ strategy တွေကျွန်တော်ပြန်သုံးရအောင်မယ်ဒါတွေကျွန်တော် adjustment management ပြန်လုပ်မှသာလေလူစင်းတဲ့ reset ကိုကျွန်တော်ရရှိမှာဖြစ်ပါတယ်နောက်တစ်ယောက် RBN တော့အဓိကတော့လုပ်ငန်းတိုင်းမှာအဓိကတော့ပြန်ပြီးတော့သုံးသပ်ပါသုံးသပ်ပြီးတော့မိမိလူစင်းတဲ့အချိန်မှာမိမိလူစင်းတဲ့ reset ရလာတခုဖြစ်ဖို့ဆိုရင်တော့ကျွန်တော်က reset based management လို့ခေါ်တဲ့ RBN ကိုပေါက်ဆက်ပြီးတော့ management လုပ်မှသာလေရမယ်လို့ကျွန်တော်တို့ဒါသုံးသပ်တင်ပြလို့ရမှာဖြစ်ပါတော့နောက်ဆုံးလေးတင်ပြချင်တာတော့ခုနကပြောသည် management နဲ့ဒီ leadership ပေါ့နော် leadership ကွာဟတဲ့အချက်ကလေးတွေကိုကျွန်တော်နည်းငယ်များတင်ပြချင်တော့ management လို့ပြောရင်စီမံမှုရဲ့သဘောတဘာဝနဲ့ leader ဦးဆောင်မှုရဲ့သဘောတဘာဝ totally different ဖြစ်ပါတယ်အများကြီးကွဲပါားချက်တွေရှိနေပါတယ်နောက်တစ်ယောက် management လို့ပြောရင် management ရဲ့သဘောမှာတော့အထူးသဖြင့် management လုပ်တယ်ဆိုတာက analyze ပါနော် sunset ထားသည် maybe past ပါအတိတ်ကို sunset ရှင်းဖြစ်တယ်အဲ့ဒီဒီဘာတွေမှားတယ်ဘာတွေကျွန်တော်တို့ကွာဟချက်တွေရှိတယ်ဒါဒီ management သဘောတော် analyze ပဲဖြစ်မယ်အဓိကတော့ leadership ဖြစ်ရှင်လဲဆိုရင်ကျွန်တော် innovation လုပ်မှာရကျွန်တော်စဉ်းစားမှာ not the past ကျွန်တော်တို့စဉ်းစားမှာ future ကျွန်တော်တို့မှာ tomorrow next 1 year next 10 years ကျွန်တော်စဉ်းစားမှာเนาะအဲကြောင့်ရေးကြည့်တာတော့ management လုပ်ခဲ့သူတွေရှိဖို့လိုအပ်တယ်စီမံတဲ့သူတွေ analyze လုပ်နိုင်တဲ့သူတွေရှိတယ်လို့မိမိရဲ့အဖွဲ့အစည်းမိမိရဲ့အသင်းအဖွဲ့เนาะမိမိအထက်မှာလည်းဒီတိုင်းပဲမိမိမှာစီမံတဲ့ skill ပဲမဟုတ်ဘဲနဲ့မိမိမှာ leadership လုပ်နိုင်သော innovation လုပ်နိုင်သော skill အနာဂတ်ကိုပေါ်ပေါ်နိုင်သော question เนาะကျွန်တော်တို့တကယ်ကိုဉာဏ်ပညာမျိုးမျိုးရှိတဲ့เนาะအရေးရှိနေကျွန်တော်ရှိတယ်ဆိုရင်ဒါ management leadership ဖြစ်ပါနောက်တစ်ခုကတာမန်ဖြစ်ပြန်စဉ်းစားကြအောင် management သဘောတည်စီမံအုပ်ချုပ်မှုရဲ့သဘောတည်ကျွန်တော်တို့လိုတာတော့ position လိုအပ်တယ်နော်ရာလူအာနာခွင့်အာနာကျွန်တော်တို့ကလိုအပ်တယ်နော်တိုးတော်လဲ leadership ဥဆောင်တဲ့သူတွေသဘောတည်ရာလူအာနာနဲ့ဆိုင်ကျွန်တော်တို့ဒီပါလဲဆိုရင် personal ပုဂ္ဂိုလ်ရေးရာနဲ့ဆန်သော power တွေကျွန်တော်တို့လိုအပ်မှာဖြစ်ပါတယ်ဒုတိယဖြင့်နော်အရှင်းလေးတစ်ခုကပေးထားတော့ position power တော့ရှိတယ်တိုးတော်လဲကျွန်တော်တို့ဒီဘက်က leader လုပ်နိုင်တဲ့ဆွမ်းရည်အားနဲ့လို့မိမိမှာရှိတဲ့ယူသားချူစားမှု goal
မိမိမှာရှိတဲ့ဝန်ထမ်းတွေနဲ့ပတ်သက်ပြီးပေးစာနိုင်တဲ့စွမ်းရည်ဒါတွေမရှိဘူးဆိုလည်းသိကြတဲ့သူဒီ just for management စီမံတဲ့သူပဲဖြစ်ပြီးတော့အားလုံးဝူးဆောင်မှုအတွက်ခက်ခဲမှာဒါကြောင့်ရည်ကြည့်တော့ဖြစ်တင်တော့လူတိုင်းလူတိုင်းမှာ management နဲ့ပတ်သက်ပြီးတော့ position power တွေရှိရမယ်တိုးတော့ရည်ကြည့်တာကျွန်တော်မှာရှိရမှာ personal power မိမိမှာရှိတဲ့ရှိတတ်တဲ့ကျွမ်းကျင်တဲ့ expert power ကျွမ်းကျင်တဲ့စွမ်းရည်မိမိမှာရှိတဲ့ရှိတတ်တဲ့ personal power မိမိယူသားကျူးစားတဲ့ဟုတ်နော်ဟိုကိုစွမ်းရည်ဒါရီအောင်ကရှိတဲ့နဲ့ဆိုရင်အလုပ်မှာပို့ပြီးတော့ဥဆောင်နိုင်မှာဖြစ်ပါတယ်။နောက်အော်ဒါကြောင့် management လို့စဉ်းစားရင်ကျွန်တော်ကဘာကိုပြန်စဉ်းစားရလဲဆိုရင်စီမံဥရှုံးမှုရဲ့သဘောတည် stabilize ကိုသွားတာများပါတယ်။စီမံနဲ့ခံခွဲရဲဆိုတာလက်ရှိအခြေအနေကိုသုံးသပ် focus လုပ်ပြီးတော့ stabilization တည်တံ့ပြီးတော့စဉ်းစားတာတော့ short term လက်တော်ကာလကိုစဉ်းစားပြီးတော့စီမံသုံးသပ်တာပါ။အဲ့တော့ leadership လို့ပြောရင်စီမံမှုအပြင်မှာဥဆောင်မှုပုံများပါရင်ကျွန်တော်တို့ဒီစဉ်းစားမှာကျွန်တော်တို့ဒီနောက်ဆက်လာမှာ stable မဟုတ်ပါဘူးကျွန်တော်တို့အဓိကပါပြန်ဆက်လာမှာ change ကျွန်တော်ဘယ်လိုပြောင်းလဲလို့လဲဘယ်အရာတွေဒီကျွန်တော်တို့ပြောင်းလဲဖို့လိုအပ်နေတဲ့ကိုဆက်လာ leadership ရှိတဲ့လူတွေကကျွန်တော် stable နဲ့ဆိုင် change နေ innovation နေကျွန်တော်တို့တွေကိုဆက်လာပြီးတော့မှကျွန်တော်တို့ဆက်လာတာဒီ short term နဲ့ဆိုင်ကျွန်တော်ဆက်လာတာဒီ long term ရည်ရှိအတွက်ကိုကျွန်တော်တို့ပို့ပြီးတော့ဆက်လာကြတာတွေ့ရအောင်နောက်တစ်ယောက်တချို့နော်ဟိုစီမံတဲ့သူတွေရှိကောင်းရှိနေတယ်တော်တော်လည်းတချို့ဒီleadership တွေဖြစ်ကောင်းဖြစ်နိုင်မှာတော့ဒါကြောင့်အလုပ်လုပ်တဲ့အခါမှာဒီနှစ်ခုရဲ့ بوا ချက်လေးတွေလည်းသတိထားပြီးတော့ management လုပ်ပါအတူတူပြန်ကြံပေးရှင်တော့ဒါဆိုရင်เนาะ leader တွေပိုကောင်းတာစီမံတဲ့သူတွေဒီမလိုတော့ဘူးလားစဉ်းစားလိုက်ပါအတူတူဖြင့်အတိတ်ကို analyze မလုပ်ဖက်နဲ့အနာဂတ်ကိုစသည်တည်ထွင်လို့မရဘူးဒါကြောင့်ရည်ကြည်တာလူတိုင်းမှာရှိရမှာ management ability ရှိရမယ်တော်တော်လည်း leadership တွေအမြင်ဖြစ်တဲ့ innovation ကိုကျွန်တော်စဉ်းစားလူတိုင်းဒီ position power မရှိလို့လည်းဥဆောင်လို့မရဘူးเนาะတော်တော် position power ထက်မိမိရဲ့ personal power နဲ့ management လုပ်ဖို့လိုအပ်တယ်ပြီးတဲ့အခါမှာရည်ကြည့်တာကျွန်တော်အားလုံးဒီ stabilize ကိုတည်တံ့အောင်စီမံနေရတဲ့ဆိုင်အဓိကမဒီ management နဲ့ဆိုင်ရည်ကြည့်တာတော့ကျွန်တော်ပြန်ဆက်အရှိကျွန်တော်ကစဉ်းစားအတိတ်တွေပြောင်းလဲဖို့လိုအပ်တယ်ဒီနှစ်ဒီနောက်နှစ်ထပ်ပို့ပြီးတော့တိုးတက်ပြောင်းလဲနေရတဲ့အခါမှာကျွန်တော်ဒီ change ကျွန်တော်သွားချင်တာဒီ long term ရည်ရှိအတွက်ကျွန်တော်တို့တိုးတက်မှုတွေပုံမျိုးမှုတွေဖြစ်အောင်ဒီနှစ်ခုကိုပေါင်းစပ်သုံးချဖို့ဒါကျွန်တော်တင်ပြချင်ပါနောက်တစ်ယောက်ဟိုဒီနေ့ဒီကုန်းချုပ်တင်ပြချင်တာတော့စီမံမှုရဲ့သဘော leadership လုပ်တဲ့ပုံစံရတဲ့ဘောဒီနှစ်ခုဒီအများကြီးကိုဟိုပေါ့နော်လုပ်တဲ့လုပ်ငန်းကွင်းထဲမှာလုပ်ငန်းတိုင်းလူပုဂ္ဂိုလ်တိုင်းဒါအများဆုံးအသုံးဝင်မှာဖြစ်ပါလေဆိုတဲ့အခါမှာအဲ့တော့ဒါကြောင့်မိမိဖွဲ့စည်းမှလည်းနော်ကျွန်တော်အနေနဲ့အများတိုင်းကြံပေးလေးရှိပါတယ်ကုမ္ပဏီဖွဲ့စည်းတစ်ခုနော်လုပ်ငန်းဖွဲ့စည်းတစ်ခုနော်ဟိုမြေတိအနေထားတစ်ခုကိုသုံးသပ်တဲ့အခါမှာအဖွဲ့စည်းမှာစီမံမှုတွေပဲများနေတယ် leadership တွေအားနေတယ်ဆိုရင်လည်းပဲအဖွဲ့စည်းမထိုးတက်ပါတိုးတော့ဖွဲ့စည်းမှာ leadership တွေပဲများနေတယ်စီမံတဲ့သူတွေကနောက်မှာဟာလာဟင်းလေးဖြစ်နေရဆိုတော့မထူတာပါ။ဒါကြောင့်ရည်ကြည့်တော့မိမိဖွဲ့စည်းမှာမျှခြေလောက်ပါ။နောက်တက်နိုင်မြ management လုပ်နိုင်တဲ့သူတွေရှိရမယ်။တက်နိုင်နေမြ leadership လုပ်နိုင်တဲ့သူတွေလည်းမျှတာစွာရှိနေမှာပါလေ။မိမိရဲ့ဖွဲ့စည်းနောက်မိမိရဲ့အသိဖွဲ့မိမိလုပ်ရှင်နဲ့လုပ်တဲ့လုပ်ငန်းမှာများစွာထူတက်မှာဖြစ်ပါတယ်။နောက်တစ်ယောက်ဒါလေးကတော့ဒီနေ့မှာအဓိကထားပြီးတော့သင်ပြဆွေးနွေးခြင်းနဲ့နော်စီမံမှုရဲ့သဘောနော် leadership ပေါ့နော်ဦးဆောင်မှုတွေရဲ့သဘောနဲ့ပတ်သက်ပြီးတော့နောက်အလုံးမှာရှေ့တင်ရှိတိုက်တဲ့ managementability ဆွမ်းဆောင်ချက်တွေ leadership เนาะဟိုဥဆောင်တဲ့သူတွေမှာရှေ့တင်ရှိတတ်တဲ့ဆွမ်းရည်ဟိုတတ်နိုင်သမျှเนาะရတဲ့အချိန်လေးမှာဒါအချိန်ပိုင်း15မိနစ်မိနစ်20လောက်အတွင်းမှာเนาะဒါကျွန်တော်တို့တင်ပြပေးခြင်းပဲဖြစ်ပါတယ်အားလုံးပဲဆက်လိုက်ပြီးတော့လေ့လာပါဟိုလုပ်ငန်းတိုင်းလူတိုင်းလူတိုင်းအရေးကြီးတော့ management leadership အရေးကြီးမှာဖြစ်ပါတယ်တူညီတဲ့အချိန်လေးတစ်ခုမှာမတူညီစွာဖန်တီးတာကျွန်တော်အများကြီးပြောပါတယ်လူတူချင်းစီရဲ့ management style ကွဲသွားလို့ဖြစ်တယ်လူတူချင်းစီရဲ့ဥဆောင်သွားတဲ့ပုံစံလေးကောင်းချက်ဖြစ်သွားလို့ဖြစ်တယ်။ဒါကြောင့်ရည်ကြည်တာအချိန်တွေအားလုံးပြောင်းလဲဖို့ဆိုရင်ကျွန်တော်မှာရှိတဲ့စိတ်မမှုတွေပြောင်းလဲဖို့ရည်ကြည်တယ်လို့အရေးကြီးဆုံးကတော့ leadership ဥဆောင်မှုတွေဥဆောင်သွားနေတဲ့သူတွေအားလုံးကလည်းအပြောင်းလဲကိုလက်ခံပြီးတော့စဉ်းစားမှာဖြစ်ပါတယ်။နောက်တစ်ယောက်ဒီနေ့ကတော့ management leadership ဆိုတဲ့အချိန်လေးနဲ့သုံးသပ်ပြီးတော့အားလုံးပဲလုပ်တဲ့လုပ်ငန်းကွင်မှာစိတ်မမှုတွေထိုးတက်လာဖို့နဲ့ဥဆောင်မှုအရေးရှင်းတွေယခုထပ်ပို့ပြီးတော့ဟိုရရှိအောင်ဒါကျွန်တော်တို့လေ့လာထားသမျှအသိပညာလေးကိုပြန်လည်းမျှဝေပေးခြင်းဖြစ်ပါတယ်။အားလုံးကလိုမျိုးဒီ season ကိုကျေးဇူးအားပေးနေတဲ့ကျွန်တော်မိတ်ဆွေဖွဲ့စည်းအားလုံးเนาะကျွန်တော်တို့ကျောင်းသားတွေအားလုံးเนาะစီဝိုင်းရေးမှာပဲဖြစ်စေเนาะအသင်းဖွဲ့မှာပဲဖြစ်စေအခုလိုမျိုးစီမံအုပ်ချုပ်နေရတဲ့ဦးဆောင်နေတဲ့သူတွေအားလုံးကျေးဇူးတင်ကြောင်းပြောချင်နေတဲ့ဒီလောက်နဲ့ဒီကောင်းချောပါတယ်ခင်ဗျာကျေးဇူးတင်ပါတယ်